မင်္ဂလာပါကျွန်တော်ဒေါက်တာရာပြည့်ပါကျွန်တော်ဒီတစ်ပတ်မိစုတွေကိုပြောပြခြင်းတဲ့အကြောင်းအရာကကျွန်တော်တို့ဈေးကန်းတွေပေါ့နော်အထူးရယောဂါကူဈေးကန်းတွေမိသားစုဈေးကန်းတွေကအခုခေတ်မှာဘယ်လိုတွေဝန်ဆောင်မှုပေးနေတယ်ဘယ်လောက်ထိ service ပေးနေတယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်ပြောချင်တာပါအဲ့တော့ကျွန်တော်တို့အခုဟိုခစ်တွေကြောင်းလဲလာတယ်ကျွန်တော်ဈေးကန်းတွေအများကြီးထွက်လာတယ်အထွေထွေရောဂါကူဈေးကန်းတွေအများကြီးထွက်လာတယ်အထွေဟိုအထွေထွေရောဂါကူဆီယောင်းတွေအများကြီးထွက်လာတယ်ပြီးတော့မိသားစုဈေးကန်းတွေအများကြီးထွက်လာတယ်အဲ့တော့ဒီဈေးကန်းတွေကနေပြီးတော့ကျွန်တော်တို့ဘယ်လိုတွေဝန်ဆောင်မှုပေးနေလဲပေါ့နော်ဈေးကန်းဆိုတာဈေးကန်းလာပြပြီးတော့အာဈေးကန်းလာပြထိထိုးထိတော့မပြီးတော့ပါဘူးသူတို့ရှိမှရရှိနိုင်တဲ့ဝန်ဆောင်မှုတွေအများကြီးရှိပါတယ်အဲ့တော့အခုခေတ်မှာခေတ်တွေပြောင်းလဲနေတာအများဝန်ဆောင်မှုတွေလည်းများလာပါတယ်အဲ့တော့ဘာတွေဝန်ဆောင်မှုပေးလဲပေါ့နော်ကျွန်တော်တို့ consultation ပေါ့ကျွန်တော်တို့ timing ဆွေးနွေးတာပေါ့ဆိုတော့ဆိုလိုတာကကျွန်တော်တို့အရက်ခေါ်တော့ဈေးကန်းပြတယ်ပေါ့နော်တကယ်ကဈေးကန်းပြတာတည်းဆောင်းဝင်နဲ့ consultation လုပ်ပါတယ် timing ပြီးတော့ဆွေးနွေးပါတယ်အဲ့တော့ကိုယ်မှာဖြစ်နေတဲ့ယောဂါတွေအားဖြင့်နေတဲ့ဝိညာဉ်တွေဘာတွေခံစားနေရလဲ။ဥစ္စာဆုံးကျွန်တော်တို့မိသားစုပြဿနာတွေဟိုကိုယ့်ရဲ့ဟို psychological problem ပေါ့ဗျာ။အဲဆွေးညစ်တာတွေအဲ့ဒါအကုန်လုံး timing လို့ရတယ်။ timing နဲ့ဆွေးနွေးရပေါ့နော်။အဲ့မှာဒါကတော့ဒါပရမအချက်ပေါ့နော်။ consultation လုပ်ပါတယ်။ပြီးရင်ကျွန်တော်တို့ treatment ပေးပါတယ်။ကုသမှုတွေလုပ်တယ်။အဲ့တော့ treatment ပေးတယ်။အဲ့တော့ treatment တွေကtreatment option နဲ့ like ရှိတာပေါ့နော်ပြီးတော့ကျွန်တော်တို့ဘာလို့ပြီးသေးလဲပြီးရင်ကျွန်တော်တို့ကအခုကျွန်တော်တို့မိသားစုဈေးကန်းနေဆိုရင်ဟိုဒီသူရရောက်ပါဘူးဈေးကန်းနေဆိုရင်ကျွန်တော်တို့ဟိုလိုအပ်လို့ရှင်ပေါ့နော် specialty နဲ့ပြဖို့အတွက် specialist ပေါ့နော်အထုပ်ကူတွေနဲ့ပြဖို့အတွက်ကိုကျွန်တော်တို့ညွန်ပေးတယ်အဲ့တော့ဘယ်အထုပ်ကူနဲ့ပြသင့်တယ်ဘယ်အထုပ်ကူနဲ့ပြသင့်တယ်ဘယ်သူတွေနဲ့ပြသင့်တယ်ဘယ်သူနဲ့တော့ time ထပ်ပြီး time ဆွေးနွေးသင့်တယ်အဲ့ညွန်ပေးတယ်ဗျနောက်ပြီးတော့ကျွန်တော်တို့ဘာလုပ်ပေးသေးလဲဆိုတော့ယောဂါရှာဖွေရေးတွေ one stop service ရအောင်ကျွန်တော်တို့လုပ်ပေးနေတယ်ဆိုတော့အချို့ဈေးကန်းတွေက x-ray ရတယ် ultrasound ရတယ်ကြည့်စစ်လို့ရမယ်တွေးတွေစစ်လို့ရမယ်နော်အဲ့ဆီတွေးတွေစစ်လို့ရမယ်အဲ့ဒါတွေအကုန်လုံးဓာတ်ခိုးကန်းနဲ့ကျွန်တော်ချိတ်ဆက်ပြီးတော့ကျွန်တော်တို့လုပ်ပေးနေတယ်ဓာတ်ခိုးကန်းကြီးသွားကြရမလို့ဈေးကန်းမှာနေဖောက်လို့ရတယ်ပြီးတော့ရင် ECG ဆွဲတာတွေဟုတ်လားပြီးမျက်လုံးကိုစစ်ပေးတာတွေအခြေခံနေပေါ့နော်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ service ပေးပါတယ်နောက်ပြီးတော့တခြားဘာတွေပေးသေးလဲဆိုတော့ကျွန်တော် project တွေပေါ့နော် project တွေနဲ့ချိတ်ဆက်ပြီးတော့ TV ဆေးတွေပေးတယ် TV ယောဂါတွေကိုရှာဖွေပေးတယ်နောက်ပြီးတော့ကျွန်တော်တို့တားဆက်ချားအတွက်လုပ်ပေးတယ်ဟိုသတိထားတဲ့ဟာပေါ့နော်မြို့သမီးသတိထားတဲ့ပစ္စည်းတွေထည့်ပေးတယ်ပြီးအဲ့ဒါလေးအဲဝန်ဆောင်မှုတွေလုပ်ပေးပါတယ်နောက်ပိုင်းတခြားဘာတွေဝန်ဆောင်မှုပေးသေးလဲဆိုတော့ကျွန်တော် home service ကိုခေါ်တာပေါ့နော်အိမ်နိုင်ရန်ရောက်ကုသပေးတယ်အဓိကကတော့ဘယ်အတွက်ယူရလဲဆိုတော့ကျွန်တော်တို့တိုက်ခန်းနေကျွန်တော်အခုရန်ကုန်မှာနေတာဟုတ်ရန်ကုန်မှာနေတော့တိုက်ခန်းနေအဖိုးအဖွားတွေရှိတယ်အမြင့်နေမှာတော့တက်ရပြူကမလွယ်ဘူးအစင်းပြူရလည်းမလွယ်ဘူးပြီးရင်ဈေးကန်းလာတခါတခါလာရလည်းပြင်မနေဗျပြင်မနေမလွယ်ဘူးပေါ့နော်အဲ့တော့သူတွေအတွက်ပြီးတော့အဲ့ရတဲ့မှာလဲနေတဲ့လူတွေအတွက်ကျွန်တော် home service ပေးတယ်အဲ့တော့ home service မှာလည်းကျွန်တော်တို့ဈေးကန်းတစ်ခုလုံးပါသွားသလို home service မှာလည်းဈေးကန်းမှာရရှိနိုင်တဲ့ service မှန်တယ်ဗျ home service မှာလည်းကျွန်တော်တို့ပေးနေပါတယ်ဒါကျွန်တော်တို့အခုဒီအထွေထွေရောဂါကူဈေးကန်းတွေရဲ့လုတ်ဆောင်နေလုတ်ဆောင်ချက်တွေပေါ့เนาะနောက်ပြီးတော့ကျွန်တော်ဘာတွေလုတ်ပြီးသေးလဲဆိုတော့ကျွန်တော်ဈေးကန်းမှာနေမယ် minor case လုတ်ပါတယ် minor case ဆိုတော့အသေးစားခွဲစိတ်မှုလေးလုတ်တယ်ပြီးရင်အယိုးကျိုးတွေဆိုရင်ကြောက်ပတ်တိုင်တာတွေဘာတွေလုတ်ပြီးပါတယ်ဒါအကုန်လုံးပေါ့နော်အဲ့ဒါအကုန်လုံးကျွန်တော် service ပေးနေပါတယ်အဲ့တော့ဈေးကန်းဆိုတာဈေးကူးဖို့တက်တက်မဟုတ်ဘဲနဲ့ timing ဆွေးနွေးလို့ရတယ်မိသားစုစိတ်တက်လို့ညီကိုလို့တိုင်ပင်ဆွေးနွေးလို့ရတယ်ဆောင်းဝင်ဆံမတွေရဲ့ဈေးကန်းတွေပေါ်နေပါပြီ
အဲ့တော့ဟိုအရင်ခေတ်ကစီးကန်းလို့မဟုတ်ဘဲနဲ့အခုခေတ်မှာ service တွေအများကြီးပေးနေပါပြီ service တွေအများကြီးပေးနေတယ်ဝန်ဆောင်မှုတွေအများကြီးပေးနေပါပြီအဲ့ဒီအတွက်ထူရီယောဂကုစီးကန်းတွေပြီးမိသားစုစီးကန်းတွေအများကြီးရှိနေပါပြီလို့ပြောချင်ပါတယ်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ဒေါက်တာရာပြီးပါ